ကဲတင်ရှင်များအားလုံးမင်္ဂလာပါခင်ဗျာဒီနေ့ကတော့ကျွန်တော်တန်းအမှန်လဲကိုပါတာတွေ့ကြပါတယ်ကဲဟုတ်ပြီတော့ဆိုရင်ကျွန်တော်တနေ့ကကျွန်တော်တငယ်နဲ့ဗီဒီယိုလေးမှာအခုဆိုလို့ရှိရင်တန်းတော့ပတ်ပေါ်နေတာဘောနော်လိုင်းပေါ်မှာကိုတို့ကြီးအောင်လဲတွေ့ရနေပြီတော့အောင်လဲတွေ့ရနေပြီဟုတ်ကိုတို့မွေးမြောင်းလိုက်ကိုတန်းပြန်အာနာတိတ်မှုဖြစ်ပြွားခဲ့ရဆိုပြီးတော့တန်းတွေကထွက်နေတာဘောနော်အများကြီးပဲတန်းတွေတက်နေတာပါအခုရောပြီးဒီတွေ့မှာပြောရတဲ့ညီလေးညီမလေးတွေပို့တယ်ပါတယ်ပြောထားလဲဆိုတော့ကျွန်တော်တစ်ချက်လာပို့ထုတ်ရတယ်လာနာတော့ကျင်မတော့အဲ့ဒီနေနေဟာဒါပြီးတော့လာဘကတိုင်းလို့ဒီကိုတို့ကြည့်ချင်းကလည်းဒီအာနာသိမှုပေါ့နော်တကယ်အာနာသိမှုတွေမှာပါဝင်ပတ်သက်တယ်ဒီအာနာသိမှုလေးတက်ပြရပေါ့နော်တကယ်ကြောက်လို့ရှိရင်အဲ့ဒီကိစ္စရဲ့ဒီဟာကျွန်တော်ပြောရမယ်လုံးဝမရှိပါဘူးအဲလုံးဝမရှိပါဘူးနော်အခုနေပြီးတော့မရောက်နေပါပဲအဲနေပြီးတော့မရောက်နေဒီရည်ရည်တကူဘောဘတူရည်တကူကျွန်တော်ရောက်တယ်ရောက်ချောက်ရောက်တယ်ဟာဒီကိစ္စကဘူးထူးခြားတဲ့ဖြစ်စဉ်ကိုဘာတူမလို့ရအောင်ဟောနော်ဒီကိစ္စကဘူးထူးခြားတဲ့ဖြစ်စဉ်ကဘူးလေးကညိုးကိုဖျက်ရှားတော့ဆိုလို့ရှိရင်လည်းဒါတက်လို့ဒါရှိရဲ့တက်ပြီးလှုပ်ရှားမှုရှိတယ်ဘောနော်ဟာတကူကအချက်ကြီးရအကြီးကြီးဖြစ်တဲ့အာဘူးထူးရရှိမှန်းကိုဖျက်ရှားတော့လည်းဟာလှုပ်ရှားရဲ့ညာဘက်ဖြစ်ပြောတော့ကျွန်တော်တို့ရေးပုံတင်နေကြချရတယ်အခုကဘာမှသူကြချဘာမှမရှိဘူးเนาะပုံမှန်ပဲလေပတ်သွားလာနေတယ်ပြီးပြီးတော့မှအားလုံးလည်းလေပတ်သွားလာနေတယ်ကဲဘုရှိတယ်ပေါ့เนาะကျွန်တော်တို့ပြိုင်ချတာရှိနေတာကကြတော့အဲနိုင်ငံခြားရေးဝန်ကြီးတင်းနိုင်ငံခြားရေးဝန်ကြီးဝန်ကြီးနေပြီးတော့လာဝန်ကြီးနေပြီးတော့လာနေပြီးတော့လာတဲ့အတွက်ကြောင့်ဘုလို့ဒါကျေးရီတက်ပြီးခြားတာတော့ရှိအောင်ရှိနေတယ်ဒါကတော့တခြားနိုင်ငံကကြီးတယ်သူ့ရဲ့နိုင်ငံကိုရောက်တဲ့အတွက်ကြောင့်မလို့ပုံမှန်ခြားထားတဲ့ဒါလုံခြုံရေးတွေဒါ security တွေပေါ့နော်နောက်တစ်ခုကတော့ရုရှားတွေတွေ့တယ်ရုရှားတွေကနေပြီးတော့မှဟိုနိုင်ငံရုရှားတွေအများကြီးတွေ့တယ်ဒါစစ်ဝင်စုံတွေလည်းပေါ့နော်ယူနီဖောင်းတွေလည်းတွေ့တယ်ဆိုတော့ရုရှားရဲ့မှာနိုင်ငံကိုရောက်နေတာသိကြတယ်ရရှာရမြန်မာနိုင်ငံကိုရောက်နေပြီတော့ရောက်တာပေါ့ဒီကမာလေးကဟိုဒါတိုင်းတမန်ကြီးတော့မဟုတ်တော့ဘူးစီးရီးမှုကြီးပြီးမှုဖြစ်နိုင်တယ်ဒါမှမဟုတ်ချင်လည်းသူရရှာနဲ့အသက်ရောက်နေတဲ့လေးလေးတွေကိုအကြမ်းဖက်လက်ပြနေတယ်ဘုရားနိုင်ငံဖြစ်နေတော့မျိုးမျိုးဖြစ်နေရတော့မာလေးကရောက်နေတာသိကြတယ်နော်မြန်မာနိုင်ငံကြီးကတော့တော်တော်လေးဟိုတော့နှဆိုင်တယ်ပေါ့နော်အဲ့တော့ရရှာရဲ့မာလေးကိုရောက်နေတယ်လို့ရရှာစစ်သားတွေပေါ့နော်တိုင်းရောက်နေရောက်နေတယ်လို့တရုတ်ဘက်ကလည်းတရုတ်နိုင်ငံကဝန်ကြီးဝန်ကြီးမြန်မာနိုင်ငံကိုဒီဒီနိုင်ပိုင်းဒီရပိုင်းထဲမှာရောက်မှာပေါ့နော်အဲ့တော့အဲ့လိုဖြစ်တဲ့အတွက်မြန်မာနိုင်ငံမှာစီပို့ပြီးတော့တင်းမလာမလားတိုင်းတမန်ကြီးနဲ့ပဲစီယူဖြောချနိုင်မလားဆိုတော့ကျွန်တော်စောင့်ကြည့်တာပေါ့နော်ဟုတ်နော်ပြီးဝန်ကြီးရတဲ့အငိမ့်စားဘိုးချုပ်ဘိုးကြီးဖြစ်တဲ့ဦးသားရွှေရလည်းတော်တွေ့မယ်လို့ပြောတယ်။အဲဦးသားရွှေအာနာရှိပြီလား။ဦးမင်းအောင်လည်းဟိုဘာပြောခိုင်းမှုလဲ။ဘာကူမှမဟုတ်ဦးသားရွှေကတရုတ်နဲ့အရန်အစီအမီခဲ့ပြီးတော့အဲတရုတ်ပြောသမျှဟိုနာခံနိုင်နာခဲ့တဲ့ဟိုယူမှုဖြစ်ခဲ့တယ်ကြာမလို့တိုင်အောင်စင်တရုတ်ကအမတန်ကြီးမားပါလေ။ဒါကြောင့်မလို့လူကြီးရဲ့ကိုကာဝရသွားပြည့်ရဲ့အနေနဲ့29ကျော်ကျက်ကိုတော်တွေ့ပါပါ။တော်တွေ့ပါပါ။ကဲဟုတ်ပြီ။ဟုတ်ကဲ့ပါဒါပါပဲ။ဒါပါပဲ။ကဲနောက်တစ်ယောက်ပြောရတာလေးကိုချက်နာတော့ကြည့်မလား။ဟိုအောင်ဆုံးထိအဆုံးထိဝင်ကြည့်ပါတဲ့။အနာဒီကိစ္စမလေးရှားနိုင်ငံမြန်မာတန်ယုံလှုပ်ရှားနေတယ်ကြည့်ရင်သိနိုင်ပါတယ်တကယ်ဒါကတော့နောက်တရားပေါ်တော့ခုဒီကုတလုံးမှာကျွန်တော်ဒီသတိုင်းနဲ့ထွက်ပေါ်နေတဲ့ဟာပေါ့နော်ဒါကတော့မလေးရှားကအခုတရားပေါ်ကိစ္စနဲ့ပတ်သက်ပြီးစကားရင်းနဲ့ပြောချင်ပါတယ်ဆိုတော့အဲကျွန်တော်ပထမတော့သတင်းတစ်ခုထွက်လာတယ်ပေါ့နော်ကျွန်တော်ထင်လာဒါချင်းလားဒါမှမဟုတ်လို့ရှိရင်ဒါတကယ်ကိုလာအားတော့ကြံ့နေလားပေါ့ဒါပေမဲ့အဲမင်းကညာလောက်ကတော့နည်းနည်းအဖြစ်တစ်ခုထွက်လာတယ်အဲဟုတ်ပြီပါဖြစ်လို့ဆိုတော့ဆုံးနေလဲလိန်နာတော့ကြည့်မယ်နော်ဆိုတော့ဒီကိစ္စကတကယ်ဖြစ်လာပြီပေါ့နော်တကယ်ဖြစ်လာပြီလို့သိရတယ်ဆိုတော့မင်းရဲ့ညာကတကယ်ဖြစ်လာပြီလို့သိရတဲ့နောက်ပိုင်းမှာဖြစ်စဉ်ရဲ့အဖြစ်ကြောင့်တော့ဟိုဘယ်သူမှတိတ်ပြီးတော့ရေးရတည်တာတော့မရှိပါဘူးဒါပေမဲ့ဖြစ်တာဆိုတော့သိကြပါတယ်အဲဆိုတော့ဒီလိုနဲ့တော့ပိုတည်ကြသွားတယ်ဗျာဘာလို့တည်ချလဲဆိုတော့အမေရိကန်နိုင်ငံမြန်မာတန်ယုံကြီးအဲဒီမဲ့လှုပ်လှုပ်ခါခါကြီးဖြစ်နေပေါ့နော်လှုပ်လှုပ်ခါခါကြီးဖြစ်ဆိုတော့ဒီမဲ့မြန်မာတန်ယုံကိုသွားတဲ့လူတွေသိပါပါလေရှားနိုင်ငံရဲ့မြန်မာတန်ရောကတော်တော်လှုပ်လှုပ်ခါခါကြီးဖြစ်နေတယ်ဗျာဆိုတော့ကျွန်တော်စောင်းထုတ်ဖို့လူတွေကိုအဲဒါလက်မမထိုးပေးရအလုပ်စောင်းထုတ်မဲ့လူတွေလက်မမထိုးပေးတာမလုပ်ပါဘူးအဲဒါချက်ရတယ်ဘဘကြီးအေးအနာသိခံလာရတော့စိတ်ကောင်းတာချိန်နဲ့ဖြစ်ပါအောင်လားဆိုတော့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကိစ္စတရားတော်ရှိတော်ပြီဆိုတာအားလုံးနဲ့ခံမနိုင်ပါဘူးကွာ
။ဆိုတော့ကျွန်တော်တို့ကသူတို့တေးကြတာမတေးကြတာကျွန်တော်တို့အလုံးမဟုတ်တော့ဘူးဗျ။အာကျွန်တော်တို့ရဲ့ဒီဒေါ်လာပြည်သူအပေါင်းကိုကျွန်တော်အဓိကပြောချင်တာပါ။ဆိုတော့မြောက်မိုင်းကိုမြောက်မိုင်းကိုပေါင်လေးထွက်ကအာနာတင်းလိုက်တယ်ဆိုတော့ကျွန်တော်မြောက်မိုင်းအဖမ်းခံလိုက်ရပြီဆိုတော့ပြောနေပါတယ်။ဒီတတင်းကဟုတ်လားမဟုတ်လားဆိုပြီးကျွန်တော်တို့အရင်တုံ့နေကြလို့ပါ။ဘာဖြစ်လဲဆိုတော့ဒီမှာတင်းကြမသိဘူးနော်လိုက်ပါမှာအဲ့လိုပဲထွက်နေကြတာ။ကောင်းကျိုးရလက်ဘာမှမရှိလားဗျ။ဘာဖြစ်လို့ကောင်းကျိုးရလက်မရှိလားလို့လဲဆိုတော့တချို့ကတော့အာဒီမြောက်လိုက်ရောအာနာသိမ့်လိုက်ပြီးတော့ပြန်လည်ညီတိုင်းဆွေးနွေးရေလုပ်ပြီးတော့ပဲဟိုကျွန်တော်တို့ဒီဟိုဘောတော့ဟိုအာနာပြန်ပေးမလားတော့ဘာလို့ဘောတော့အာဒါတွေးရင်လည်းတွေးရမှာပေါ့။အဲ့ဒီဟာလဲကျွန်တော်အမြင်ပဲနော်။ဒါကျွန်တော်တဦးတယောက်အမြင်နဲ့ပြောကောင်းကျိုးတော့မရှိဘူးဗျ။ဘာဖြစ်လို့ကောင်းကျိုးမရှိဘူးလဲဆိုတော့ကျွန်တော်တို့ဥပမာပေါ်တော့ဒီနေ့ကျွန်တော်တို့ကိုဆရာနာရှင်ကနေပြီးတော့အခုပေါ်တော့မေအောင်လိုင်းကိုအောင်းလေးတွေအာနာတင်းလိုက်တယ်ပြီးရင်ကျွန်တော်တို့ပြန်လည်ညီနိုင်ဆွေးနွေးရေလုပ်မယ်ရုပ်ောက်ခွဲတွေပြန်လုပ်မယ်ဒါမှမဟုတ်လို့ရှင်အာနာပြန်ပြီးမယ်ပါညာဆိုတော့ကောင်းတဲ့အရာလို့လူတွေချင်းချင်းထင်ကြမယ်တကယ်တော့မကောင်းပါဘူးဗျာဘာဖြစ်လို့လဲအဲ့တော့ဆိုရင်ကျွန်တော်ဆရာနာရှင်ပြုတ်ကြတာမဟုတ်ဘူးအခုကျွန်တော်တို့ဒီတော်လိုင်းရဲ့ဆရာနာရှင်ပြုတ်ကြဖို့အတွက်တက်တာပြောချင်တာကျွန်တော်တို့ချွေးကြော်နေတာဆရာနာရှင်အမြင့်တဲ့ချင်းမုန်းကြီးဆရာနာရှင်အမြင့်တဲ့ချင်းမုန်းကြီးချွေးကြော်နေတဲ့ကျွန်တော်တို့ပြည်သူတွေဆရာနာရှင်ကိုအဲ့ဒီလိုလမ်းစဉ်တာဖြစ်သွားရင်ဆရာနာရှင်ကိုအမြင့်ပြတ်ချင်းမုန်းနိုင်ဖို့ဘာမှမရှိပါဘူးဘာဖြစ်လဲမယောက်လိုင်းမရှိတော့လဲမယောက်လိုင်းနောက်ကကောင်းတယ်အတော်တော့လည်းဆရာနာရှင်နေပဲဆိုတော့အောင်းလေးလည်းပဲတက်လာတက်လာဘယ်ကောင်းမလဲလားအလုံးဆရာနာရှင်နေပဲအဲ့တော့ဆရာနာရှင်ကပြုတ်ကြတော့မဟုတ်ပါဘူးဆိုတော့ကျွန်တော်တို့ရဲ့ကျွေးကြော်တန်ကဆရာနာရှင်အမြင့်ပြတ်ချင်းမုန်းရင်ဆိုတော့ကျွန်တော်တို့မင်းအောင်လိုင်းကိုအာနာတင်းသွားရဲအာနာဆိုလို့ရှိရင်ဂျန်နေညီလိုက်ဆွေးနွေးရေလုပ်ပြီးတော့ကျွန်တော်တို့အာနာပဲပြန်ပေးမလားဒါဟုတ်ဟိုဒီတော့ဘယ်လိုပြန်လုပ်ကြမလားဘာပဲလုပ်လို့ဆရာနာရှင်ကဂျန်နေဦးမှာပဲကြောင်းလောင်းလဲမှုတစ်ခုတော့ဖြစ်မှာဘောနမျိုးလန်းတာပဲပြောင်းလဲမှုတစ်ခုတော့ဖြစ်နိုင်မလားတော့တကယ်ဖြစ်လာခင်ပြောတာဘာတကယ်ဖြစ်လာပြောင်းလဲမှုဖြစ်နိုင်မလားရှင်းရှင်းပဲကျွန်တော်တို့ဒေါ်လာပြည်သူဘောင်းတို့တစ်ခုပဲပြောချင်တယ်ဗျာကျွန်တော်ဘာမှတောင်းလို့ဆရာမလုပ်ဘူးဘယ်ကောင်မှဘာပဲအာနာသိန်းသောသိန်းကကျွန်တော်တို့လုပ်မဟုတ်ဘူးဘာမှကျွန်တော်တို့တောင်းလို့ဆရာမလုပ်ကျွန်တော်တို့လုံးရမှာလက်ရှိခီးကိုကျွန်တော်တို့ရှောက်လန်းရမှာပဲလက်ရှိကျွန်တော်တို့ကြက်တောင်းမှာထမ်းဆောင်နေကြတဲ့ဒေါ်လာပြည်သူဘောင်းကိုတောင်းလို့ထမ်းဆောင်ရမှာပဲဆိုတော့အဲ့တော့ဆိုရင်အမေကဒီတချို့ပြောကြအောင်မယ်မင်းစစ်ကိုထပ်ဖြစ်ချင်နေတာလားကျွန်တော်စစ်ကိုထပ်ဖြစ်ချင်နေတာတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်တို့သွားနေတဲ့လမ်းစဉ်ကျွန်တော်သွားရမယ်ဘာဖြစ်လဲကျွန်တော်ဒီနေ့ဒီချိန်အိုင်ဖုန်းလေးရဲ့လာရောက်ဆွေးနွေးတာကိုကျွန်တော်တို့လက်ခံလိုက်ပြီးတော့ထားအောင်ဒါဆိုရင်အရှင်းမှာပေးဆက်ခဲ့ရတာတွေရပါတယ်တော့ကျွန်တော်လက်ခံဖြစ်ကုန်မယ်ရှင်းမှာပေးဆက်ခဲ့ရတာအများကြီးပဲဟုတ်တော့အသက်ကြီးဘဝကြီးအများကြီးပေးဆက်ခဲ့ရတာအဲ့တော့ရှင်းရှင်းပါပဲကျွန်တော်တို့ဒေါ်လာဒီလူအပေါင်းကဘာမှတောင်းလို့ရမှာမဟုတ်ဘူးဘာမှတွေ့မရမှာဘူးငါတို့အတွက်ဝမ်းသာစရာလားဝမ်းနဲ့စရာလားဘာများဘာစဉ်းစားကြဘူးကျွန်တော်တို့လုပ်ရမှာလက်ရှိကျွန်တော်တို့ကြာရတောင်းဝင်ထမ်းဆောင်နေတဲ့ကျွန်တော်တို့ခီးကိုကျွန်တော်တို့ဆက်လျှောက်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘယ်ကိစ္စအောင်မှာကျွန်တော်တို့ဆရာနာရှင်နဲ့ပတ်သက်ရင်ရရင်ကောင်းတဲ့ဖြစ်မှာပေါ့ပါတယ်ကျွန်တော်တို့ကျွန်တော်တို့ကောင်းပါတယ်ချစ်ချင်းလေးပါမင်းအောင်လည်းပြုတ်ကြသွားလို့ဆရာနာရှင်ကပြုတ်ကြတော့မှာပေါ့ပါဦးဆရာနာရှင်ရဲ့အားရှိနေပါတယ်ဆိုတော့ကျွန်တော်တို့အမြင့်ပြချင်းမို့ဆိုရင်ခေါင်းစဉ်ကိုကျွန်တော်တို့စုတ်တိုင်ထားတဲ့ကျွန်တော်ဒေါ်လာပြည်ပေါ့အဲ့ဒီပန်းလိုက်ကျွန်တော်ရောက်ပို့ပါတော့အဲ့ဒါကတော့နောက်တညရောနောက်တယောက်ပေါ့နော်ဒီနေ့ညနေပြီတော့အာနာသိမ့်မနောက်ဆုံးရတဲ့တဲ့ကဲတရင်ကဲနောက်တယောက်တော့တယောက်မြင်တယ်တယောက်မနေတော့မတူပါဘူးညနေရမှာကျွန်တော်ကဒီမြောက်ပိုင်းခဏရလောက်အဲပြည့်ကြည့်ကြပါလောက်ခဲ့ခဲ့ရတယ်ဆိုတော့ကျွန်တော်ဒီနေ့ညနေရမှာကျွန်တော်လောက်တယ်ပေါ့နော်ဒီညနေမှာကျွန်တော်တို့အခုဒီမလေးရှားအချိန်ရတဲ့ဆောင်းဆယ်နာရီလောက်ပါမြောက်ပိုင်းခဏခဲ့ရတယ်ဆိုတော့တက်တကယ်အဲ့ဒီတင်းတက်လာတဲ့အခါမှာကျွန်တော်တို့ဒါဆက်ဆက်ရကျွန်တော်တို့စုံလမ်းကြည့်လိုက်တာပေါ့ကျွန်တော်တို့ KIA ကနေပေါ့နော်ပြီးတော့ကျောင်းရဲ့အပိုင်းဝိုင်းကိုကျွန်တော်စုံလမ်းကြည့်လိုက်တဲ့အခါမှာတော့မင်းဝိုင်းဖိုင်းခဲ့ရတာပါဘယ်လိုအဖိုင်းခဲ့ရတော့တော့မသိကြဘူးဒါပေမဲ့ကျွန်တော်ပြီးရဖြစ်တယ်လို့ပြောပြတယ်ဟုတ်နော်အဲ့ဘောင်းဆိုတော့မနက်ခုနကလောက်ပါမင်းဝိုင်းစစ်ဘက်လက်ထောက်ဘုရုဘုံမြင့်ဆိုလို့ဒီမှာကတော့တက်ကြပါပြန်လာဒီမှာကတော့ဖြစ်ပေါ်လာရတယ်เนาะခဏခဏလာတော့တက်ပြန်လာတယ်အဲ့မကြခင်ကအဲ့စစ်ဘက်လက်ထောက်ကိုကျုံမုံမြင့်ဆွေနေကိုအခွက်တစ်ခွက်ရတယ်ပြောပါဝင်ခံဝင်ခံပြည့်ကမှာအဲ့ဒီတော့မှာကိုကျုံမုံမြင့်ဆွေကိုခံတဲ့အခွက်ကိုနောက်ထပ်အခွက်တစ်ခွက်ရတယ်ပြောပါဝင်ခံဟာရှောက်ပုံပြီเนาะနားမလည်တော့ဘူးကျွန်တော်ကတော့အဲ့ဒီအပြန်လဲတော့ဘယ်လိုလဲဆိုတော့ခံခွေးကြီးလုံးနေနေအဲ့ဒီချိန်ရတဲ့ကောင်ကတော့ဘယ်လိုလဲဆိုတော့အဆက်အသွယ်အပြည့်ရတာအဆက်အသွယ်ပြတ်သွားတာပေါ့နော်
တော့ဘသူကနေပြီးတော့မှဘသူကိုခံပြီးတော့အာနာပိုင်လိုက်နေပြီးတော့မသိကြဘူးဒါပေမဲ့အချိန်ချင်းပြန်ခံတဲ့အချိန်ကတော့သိကြတယ်မာနာကိုအာနာသိမှုတို့ကကိုယ်ကြိုးပြီးပေါင်းပြီးတော့မှတစ်ခွေ့ခွေ့ရနေပြီးတော့ဝင်ခံတာလားအဲ့ဝင်ခံတဲ့အခွေ့ကိုတခါနောက်ကမာလာရဲ့အခွေ့ကနေပြောပါပြန်ခံတာလားဘာလို့လဲမာနာကိုယ်တိုင်ကအဖမ်းခံရရပြီလားဆိုတာကျွန်တော်တို့အခုချိန်ကြီးစုံစမ်းဈေးမရှိသေးတယ်အတီးကြီးလို့တော့မရဘူးဒါပေမဲ့အောင်ရင်းလို့လည်းပြစ်တာကျွန်တော်တို့စုံစမ်းလို့ရမှာမဟုတ်ပါဘူးကျွန်တော်တို့စုံစမ်းလို့ရရတဲ့မှာဘုံကျုပ်ငုံမျိုးစုကိုခွဲခွဲကဝင်ခံတယ်ဆိုတော့ကျွန်တော်အဲ့ဒီခွဲကိုနောက်ထပ်အခွဲတစ်ခွဲဝင်ခံတယ်အဲ့ဒီခွဲကဘစ်ပဲဆိုတော့အခြေအနေကတော့အဲ့ဒီတိုင်းသဘောနဲ့ဖြစ်နေတယ်အမှန်တရားကြီးတော့ဒီကွေးရမယ်ဒါကိုရှိတယ်။ဟောငှက်တယ်တို့ထွက်ရအောင်နော်။ဒါအတူပြုတ်ပြိုင်လိုက်ရပါ။ဘလူးဝဲပြုတ်ရော။မင်းရောလည်းဝဲထားတယ်။ခြေသေးပါပဲအာနာသိန်းသိန်းပြောမှာဘလူးစုံစမ်းတဲ့နိုင်ငံကြီးစက်သွားမယ်ပြောပြော။ကျွန်တော်တို့အနေနဲ့ကတော့ဒီအောင်ကျွန်တော်တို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 ့ကတော့စစ်တပ်ကတာဝန်ခံကိုခံရမှာဖြစ်ပြောတာဒီတပ်စစ်တွေနဲ့ပေါက်ပွားလာတဲ့တပ်စစ်စစ်တပ်ကအပိဓာန်ကျွန်တော်တို့အမြင့်ပြတ်ချိန်ပုံးကိုတာဝန်ခံရမှာဆိုတော့အဲ့ဒီလိုမျိုးကတို့ကျွန်တော်တို့ကစစ်တပ်ကိုအပိဓာန်အမြင့်ပြတ်ချိန်ပုံးနိုင်ရင်မရှိဘဲနဲ့တော့ဒီချိန်ပုံးကိုကျွန်တော်တို့ကကြည့်ရမှာတော့မဟုတ်ဘူးဒါပေမဲ့ဘယ်လိုပဲဖြစ်တော့တိုင်းပြည်မှာကျွန်တော်တို့အမောပြေနေရတကူကတော့ဘလို့လေသူတို့စစ်ရုံးချုပ်မှာအချင်းချင်းလူခံပွဲကြီးတော့ဖြစ်နေပြီအဲ့ဒါပြောကြတာဖြစ်မယ်နော်တီးကြတော့အဲ့လိုပဲသဒ္ဒန်းတွေထွက်နေကြတာရောအဲ့ဒါဘယ်သူမှတီးကြတော့မသိပါဘူးနော်ပုတ်ရှလုံးဟောမဟုတ်ရှလုံးဟောပေါ့ကျွန်တော်ကတော့လိုင်းနာတောင်ကြည့်ရုံပဲပြန်လဲချင်လောက်ပဲရုံပဲနော်မင်းလိုင်းခိုင်းခဲ့တာလားဘယ်ခိုင်းခဲ့အောင်မသိကြသေးဘူးဆိုတော့ဘလို့ပဲပြောကျွန်တော်တို့ဝန်တာတရားအခွင့်အရေးလေးမင်းအောင်လိုင်းခိုင်းခဲ့ရတာပဲဖြစ်ဖြစ်တခြားဘုဒ္ဓကြီးတရားရောက်အင်းအင်းကြီးရဲ့ဘုရုပ်ကြီးတွေအဖမ်းခံရတာပဲဖြစ်ဖြစ်လာမယ့်ရက်ပိုင်းအတွင်းစစ်တပ်ကနှစ်ပိုင်းသုံးပိုင်းခွဲသွားဖို့ရှိတယ်။သူ့ဩဇာခံကိုဩဇာခံနေပေါ့နော်။အချင်းချင်းနှစ်ပိုင်းသုံးပိုင်းခွဲသွားဖို့ရှိတယ်။မင်းအောင်လည်းအဖမ်းခံရလို့သိကြတယ်။ကျွန်တော်မိတ်ဆွေရဲ့30ချက်အရာဆိုရင်တော့စစ်တပ်ကစစ်တိုင်းစစ်ဌာနချုပ်ကြီးနှစ်ခုလောက်ကချက်ချင်းခွဲထွက်သွားမယ်လို့ထားလို့ရှိတယ်။မင်းအောင်လည်းအဖမ်းခံရတယ်ဆိုတော့အဲ့ဒီလိုမဟုတ်ဘဲနဲ့ဘုရုပ်ကြီးအဖမ်းခံရတဲ့ဆိုရင်လည်းမင်းအောင်လည်းအနေနဲ့စစ်ဆက်တိုက်လို့မရတဲ့အနေအထားမျိုးစစ်တပ်ကြီးစစ်သားတွေကအမိတ်မနာခံတာမျိုးဖြစ်လာနိုင်တယ်ဘလို့ပြောတော့နိုင်ပြီးတော့တောင်းတာပဲဆိုတော့ဘလို့လေဒါကျွန်တော်သိရတဲ့တဲ့င်းကိုခင်ဗျားတို့လာပြီးတော့မျှဝေပေးရအောင်ဟုတ်ကဲ့ကျေးဇူးတင်